လာပါရှင်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့စင်ကာပူနိုင်ငံမှာကိုဗစ်ကာလအတွင်းအခက်အခဲကြုံတွေ့နေတဲ့မြန်မာနိုင်ငံသားများအားပြန်လည်ပို့ဆောင်ပေးခဲ့တဲ့သတင်းဝိုင်းမော်မြို့နယ်မန်ဝင်းကြီးရွာမှာ33မြင်းဆောင် 17kV5 MVA တအားခွဲယုံဖွင့်ပွဲကျင်းပပေးခဲ့တဲ့သတင်းမြို့နယ်ရှိကျေးရွာ၃ရွာမှာမြကမ်းမပြိုချမှုကြောင့်လူနေအိမ်များပြောင်းရွှေ့နေရတဲ့သတင်း AFF Suzuki Cup ပြိုင်ပွဲကို2021ခုနှစ်မှာကျင်းပဖို့ရွှေ့ဆိုင်းလိုက်ကြောင်းတရားဝင်ထုတ်ပြန်လိုက်တဲ့သတင်းမင်္ဂလာပါရှင်ဝိုင်းသတင်းစီစဉ်ရနေကြိုဆိုပါရစေဒီနေ့အတွက်ပြည်ရင်းသတင်းနဲ့နိုင်ငံတကာအားကစားသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်စင်ကာပူနိုင်ငံမှာကိုဗစ်ကာလအတွင်းအခက်အခဲကြုံတွေ့နေတဲ့မြန်မာနိုင်ငံသားတွေကိုပြန်လည်ပို့ဆောင်ပေးခဲ့တယ်လို့သိရပါဗျဇူလိုင်30ရက်က12ကြိမ်မြောက် relief flight နဲ့ပြန်လည်ပို့ဆောင်ပေးခဲ့တယ်လို့နိုင်ငံသားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်စင်ကာပူနိုင်ငံကိုအကြောင်းမျိုးမျိုးကြောင့်ရောက်ရှိနေပြီးကိုဗစ် -19 တားဆီးကာကွယ်အစီအမံတွေကြောင့်အခက်အခဲကြုံတွေ့နေရကမြန်မာနိုင်ငံကိုပြန်လည်ထွက်ခွာလိုတဲ့မြန်မာနိုင်ငံသားတွေကိုဇူလိုင်30ရက်က12ကြိမ်မြောက် relief flight နဲ့စင်ကာပူကနေမြန်မာနိုင်ငံကိုပြန်လည်ခေါ်ဆောင်ခဲ့တာလည်းဖြစ်ပါတယ်။ကယ်ဆယ်ရေးကာလမှာစင်ကာပူနိုင်ငံကိုကာလတူလာရောက်စဉ်ပိတ်မိနေသူတွေ၊ပညာသင်ကြားနေတဲ့ကျောင်းသားကျောင်းသူတွေ၊ကိုဝင်ဆောင်မိခင်တွေ၊အလုပ်လုပ်ခွင့်ပါမဲ့ဖြတ်သိမ်းရနာခံထားရသူတွေပြစ်ဒဏ်ကြခံပြီးလွတ်မြောက်လာသူတွေနဲ့မြန်မာနိုင်ငံမှာစေကူတမှုပြန်လည်ခံယူဖို့လိုအပ်နေသူတွေအပါအဝင်စုစုပေါင်း155ဦးလိုက်ပါစီးနှင်းခဲ့တယ်လို့သိရပါဗျ။ကယ်ဆယ်ရေးလေယာဉ်နဲ့လိုက်ပါမဲ့မြန်မာနိုင်ငံသားတွေအနေနဲ့လေးစိတ်မှလူဝင်မှုကြီးကြပ်ရေးဆိုင်ရာကိစ္စရပ်တွေဆောင်ရွက်ရမှာအခက်အခဲမရှိစေဖို့နဲ့စင်ကာပူနိုင်ငံကနေအဆင်ပြေစွာထွက်ခွာနိုင်ရေးအတွက်မြန်မာတန်အမတ်ကြီးဦးဆောင်တဲ့တန်ယုံကိုယ်စားလှယ်အဖွဲ့ကချန်ကီအပြည်ပြည်ဆိုင်ရာလေးစိတ်ကိုတွားရောက်ကာလိုအပ်တာတွေကိုကူညီခဲ့တယ်လို့သိရပါတယ်ရှင်ကချင်ပြည်နယ်ဝိုင်းမော်မြို့နယ်မန်ဝင်းကျေးရွာမှာတိစောက်ပြီးစီးသွားတဲ့33မြင်းဆောင် 17kV5 MVA တအားခွဲယုံဖွင့်ပွဲကိုဇူလိုင်လ30ရက်နေ့မနက်10:00နာရီကအဆိုပါတအားခွဲယုံရှိမဟုတ်ဦးမှကျင်းပပြုလုပ်ရာကချင်ပြည်နယ်အစိုးရအဖွဲ့ဝင်ဝန်ကြီးချုပ်ဒေါက်တာခတ်အောင်ကချင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌဦးထွန်းတင်နဲ့ကချင်ပြည်နယ်အစိုးရအဖွဲ့ဝင်လမ်းပန်းဆက်သွယ်ရေးလျှက်စစ်နဲ့စက်မှုလက်မှုဝန်ကြီးဦးဝင်းညွန့်တို့ကတအားခွဲယုံမဟုတ်ဦးကိုဖဲချိုးဖြတ်ဖွင့်လှစ်ပေးခဲ့ကြပါတယ်အဲ့ဒီနောက်မှာတော့အဆီဇင်ဒုတိယပိုင်းကိုတအားခွဲယုံအတွင်းရှိယာယီမန်းတပ်မှကျင်းပပြုလုပ်ရာကချင်ပြည်နယ်အစိုးရအဖွဲ့ဝင်ကြီးချုပ်ဒေါက်တာခတ်အောင်ကအဖွဲ့ကြိုဆိုနှုတ်ခွန်းဆက်စကားပြောကြားပြီးကချင်ပြည်နယ်အစိုးရအဖွဲ့ဝင်လမ်းပန်းဆက်သွယ်ရေးလျှက်စစ်နဲ့စက်မှုလက်မှုဝင်ကြီးဦးဝင်းညွန့်တို့ကကချင်ပြည်နယ်အတွင်းဝေးလံခေါင်ဖျားတဲ့ဒေသတွေမှာလျှက်စစ်မီးရရှိရေးဆောင်ရွက်ချက်များနဲ့မန်ဝင်းကျေးရွာမှာတအားခွဲယုံတည်ဆောက်ပေးခြင်းလုပ်ငန်းကိုရှင်းလင်းပြောကြားခဲ့ပါတယ်ဆက်လက်ပြီးဝိုင်းမော်မြို့နယ်မဲဆန္ဒနယ်အမှတ်2မှပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးနော်လီကကျေးဇူးတင်စကားပြောကြားပြီးဝင်ကြီးချုပ်နဲ့တာဝန်ရှိသူတွေကတအားခွဲယုံအတွင်းလှည့်လည်ကြည့်ရှုကာဝင်ကြီးချုပ်ဒေါက်တာခတ်အောင်ကတအားခွဲယုံရှိမိခလုတ်ကိုနှိပ်ပြီးမန်ဝင်းကျေးရွာအုပ်စုအတွင်းလျှက်စစ်တအားစတင်ပို့လွှတ်ခဲ့ပြီးအခမ်းအနားကိုကချင်ပြည်နယ်အစိုးရအဖွဲ့ဝင်ဝင်ကြီးများကချင်ပြည်နယ်လျှက်စစ်အင်ဂျင်နီယာမှူးကြီးဦးတွဲမြင့်နဲ့ပြည်နယ်ခရိုင်နယ်မြို့နယ်အစ်စ်ဌာနဆိုင်ရာတာဝန်ရှိသူများဒေသခံတိုင်းရင်းသားတိုင်းရင်းသူများတက်ရောက်ခဲ့ကြပါတယ်။အဆိုပါတအားခွဲယုံတိစောက်ချင်းကိုကချင်ပြည်နယ်အစိုးရအဖွဲ့ရဲ့2018-2019ဘဏ္ဍာရေးနှစ်ခွင့်ပြုရန်ပုံငွေ1513သန်းကျော်အကုန်ကျခံတိစောက်ပေးခဲ့တာဖြစ်ပြီးမန်ဝင်းကျေးရွာ၊စိုင်လော်ကျေးရွာ၊လောစာကျေးရွာ၊ဒွန်မန်ကျေးရွာ၊စီနီကူးကျေးရွာ
ဆွေရန်ကြီးရွာ၊မန်းတောင်ကြီးရွာနဲ့ခဝံကြီးရွာနဲ့ဒေသခံအိမ်တော်စု980စုလျှက်စစ်မီအသုံးပြုနိုင်ရေးအတွက်ကချင်ပြည်နယ်အစိုးရအဖွဲ့ရဲ့ခွင့်ပြုရန်ပုံငွေကျပ်483တန်းကျော်အကုန်ကျခံက 17kV တအားလိုင်း16မိုင်တွေတန်းချင်း၊400ဘူအားတအားလိုင်း12မိုင်တွေတန်းချင်းစတဲ့မြင်းဆောင်3.4kV transformer 12လုံးတိဆောက်ပေးခြင်းများဆောင်ရွက်ပေးနိုင်ခဲ့တယ်လို့ပြည်နယ်လျှက်စစ်အင်ဂျင်နီယာမူကြီးဦးတွဲမြင့်ထံမှသိရပါရရှင်။ AOR တိုင်းဒေသကြီးဟင်းသာမြို့နယ်ဖောင်စိတ်ငပြောတော်နယ်အိပ်ပြက်ကြီးရွာတို့မှာ AOR မြေကြီးတိုက်စားပြီးမြေကမ်းမပြိုကျမှုတွေကြောင့်လူနေရေးအချို့ဘေးလွတ်ရာကိုပြောင်းရွှေ့နေရတယ်လို့သိရပါဗျ။ပြီးခဲ့တဲ့ April လလေလောက်ကစပြီးမြေကမ်းမပြိုကျတာတွေစတင်ဖြစ်ပွားခဲ့တာဖြစ်ပြီးလူနေအိမ်တွေနဲ့နီးကပ်လာလို့ July 30ရက်နေ့အချိန်ထိပြောင်းရွှေ့ရတဲ့နေအိမ်60ကျော်ရှိနေပြီဖြစ်ကြောင်းကမ်းပြိုဘေးလွတ်ရာကိုပြောင်းရွှေ့ရတဲ့နေအိမ်များအတွက်မြေနေရာချထားပေးနိုင်ရန်စီစဉ်ဆောင်ရွက်နေရလို့အိပ်ပြက်ကြီးရွာအုပ်စုအုပ်ချုပ်ရေးမှူးဦးဝင်းမြင့်ထံမှသိရပါဗျ။အခုလိုမြေကမ်းမပြိုကျမှုကြောင့်ဖောင်စိတ်ကြီးရွာမှလူနေအိမ်46လုံး၊ငပြောတော်ကြီးရွာမှလူနေအိမ်18လုံးနဲ့တာငုတ်ကြီးရွာမှလူနေအိမ်9လုံးတို့ပြောင်းရွှေ့ခဲ့ရပြီးအဆိုပါကြီးရွာများမှကမ်းပြိုဘေးသင့်အိမ်တော်စုများကိုတိုင်းဒေသကြီးအစိုးရအဖွဲ့နဲ့ဘေးအန္တရာယ်စီမံခန့်ခွဲမှုဦးစီးဌာနကထောက်ပံ့ပေးအပ်မှုများပြုလုပ်ထားတယ်လို့သိရပါတယ်။ဆက်လက်ပြီးမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနပရဟိတအဖွဲ့စည်းများလူမှုရေးအသင်းအဖွဲ့မြို့ပေါ်ရက်ွက်များရှိစေတနာရှင်ပြည်သူများကလည်းနေစဉ်ထမင်းထုတ်တောက်ရည်နဲ့အစားအစာငွေကြေးလိုတန်းမှုများနဲ့နေအိမ်ပြောင်းရွှေ့မှုများမှာလုပ်အားဒါနပေးလူကူညီလှူဆောင်ပေးလျက်ရှိရလို့လည်းသိရပါတယ်ရှင်အာဆီယံဒေသတွင်းအမြင့်ဆုံးဘောလုံးပြိုင်ပွဲတစ်ခုဖြစ်တဲ့ AFF Suzuki Cup ပြိုင်ပွဲကိုလာမယ့်2021ခုနှစ်မှာကျင်းပဖို့အာဆီယံဘောလုံးအဖွဲ့ချုပ် AFF ကအတည်ပြုလိုက်ပါတယ်။အာဆီယံချန်ပီယံရှစ်လို့လူသိများတဲ့ဒီပြိုင်ပွဲကိုပုံမှန်အဖြစ်နှစ်နှစ်ကိုတစ်ကြိမ်ကျင်းပနေပြီးအခုနှစ်မှာကျင်းပရမယ့်ပြိုင်ပွဲကို COVID-19 အန္တရာယ်ကြောင့်နောက်တစ်နှစ်ရွှေ့ဆိုင်းလိုက်ရပါတယ်။ကမ္ဘာလုံးဆိုင်ရာကပ်ရောဂါတစ်ခုဖြစ်တဲ့COVID-19 အန္တရာယ်အတွက်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO အပြင်ကျန်းမာရေးဝန်ကြီးဌာနတွေအစိုးရအေဂျင်စီတွေအပြင် FIFA, AFC တို့နဲ့ပူးပေါင်းကအနီးကပ်စောင့်ကြည့်မှုတွေလုပ်နေရလို့ AFF ကအတည်ပြုလိုက်ပါတယ်။2021ခုနှစ်မှာပြောင်းလဲကျင်းပမယ့်ပြိုင်ပွဲအတွက်နေ့ရက်နဲ့အချိန်တွေကိုတော့ထုတ်ပြန်နိုင်မှုအာဆီယံအဖွဲ့ဝင်နိုင်ငံတွေနဲ့အတူပူးပေါင်းလှုပ်ဆောင်သွားမှာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်လအတွင်းဗီယက်နမ်နိုင်ငံဘောလုံးအဖွဲ့ချုပ်အနေနဲ့နိုင်ငံတွင်းယောဂါဖြစ်ပွားမှုကကျန်အာဆီယံဒေသအတွင်းနိုင်ငံတွေထက်အနည်းဆုံးဖြစ်နေလို့ပြိုင်ပွဲအင်ရှင်ဖြစ်ဖို့မျှော်လင့်ထားခဲ့တာပါ။ဒါပေမဲ့လည်းနောက်ပိုင်းမှာယောဂါဖြစ်ပွားမှုနှုန်းအသစ်တွဲရှိမှုတွေရှိတယ်လို့ဗီယက်နမ်နိုင်ငံတွင်းပြည်တွင်းလိကိုပါနောက်ထပ်တစ်ကြိမ်ရည်နာရမယ့်အခြေအနေဖြစ်နေတယ်လို့သိရပါရဲ့ရှင်။ဒီနေ့ဝိုင်းသတင်းစီစဉ်တွေကိုစောင့်မျှော်ကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။နောက်ထပ်ဝိုင်းသတင်းစီစဉ်မှာလည်းပြည်တွင်းနဲ့နိုင်ငံတကာကထူးခြားတဲ့သတင်းကြောင်းရာတွေကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ပါရစေ။အားလုံးပဲကျန်းမာရှင်လန်းကြပါစေရှင်။